ဒီဗီဒီယိုမှာတော့ US မှာအိမ်ဝယ်မယ်ဆိုရင်ဘယ်လိုမျိုးပြင်ဆင်သင့်လဲဆိုတာကိုတစ်ဆင့်ချင်းစီရှင်းပြပေးထားပါတယ်။ကျမနာမည်ဝင်းမြတ်သူပါ။ US က Washington State မှာနေထိုင်ပြီး Real Estate Broker အလုပ်ကိုလုပ်ကိုင်နေရရှိပါတယ်။ Washington State အတွင်းမှာဒါမှမဟုတ်ပဲ US တိုင်းနိုင်ငံလုံးမှာရှိတဲ့မြန်မာကွန်မြူနတီရဲ့မိတ်ဆွေများအထွတ်အိမ်ဝယ်တဲ့ process မှာစစအရာရာအစီအပြချုံးွေအောင်ကူညီပေးလျက်ရှိပါတယ်။အဲ့ဒါကြောင့်မလို့အိမ်ချေမြေမှာစိတ်ဝင်စားတဲ့ invest လုပ်ချင်တဲ့ဒါမှမဟုတ်ကိုယ့်ရဲ့ primary residence က <laughs> ိုဝယ်ချင်တဲ့ဆ <laughs> ိုရင်ကျမနဲ့ဆက်သွယ်ဆောင်ရွက်လို့ရပါတယ်။အိမ်ဝယ်ခြင်းကကျမတို့ဘက်မှာ major purchase ဖြစ်တဲ့အပြင် long term commitment လည်းဖြစ်တာကြောင့်မဝယ်ခင်မှာကိုကသေချာချာစဉ်းစားဖို့လိုပါတယ်။ US မှာအများဆုံးအဖြစ်အိမ်ဝယ်တဲ့အခါမှာအိမ်လုံရဲ့ပမာဏကို down ပြီးတော့ဝယ်တဲ့သူကအလွန်ပဲရှားပါတယ်။ များသောအားဖြင့်ကိုကကိုတက်နိုင်သလောက်5% 10% 20%အစရှိသဖြင့် down payment ကိုပေးပြီးတော့ကျန်တဲ့80%ကို bank ကနေမှငွေချေးပြီးတော့ဝယ်ရတာဖြစ်ပါလေအဲ့လိုမျိုးငွေချေးပြီးဝယ်တဲ့အခါမှာလေဒီကိုကိုငွေချေးပေးတဲ့ lender ကဘာတွေကို scrutiny စစ်ဆေးသေးသူရောအခုအိမ်ဝယ်တဲ့သူရဲ့ credit score ကိုကြည့်ပါမယ် credit ကကောင်းရမယ်နောက်ပြီးတော့အလုပ်အကြိမ်နဲ့ပသက်ပြီး continuously employ ဖြစ်ရပါမယ်ဘာလို့လဲဆိုတော့ ကောရတ်တခြားလူတွေကအလုပ်ကိုခဏလေးပဲလုပ်ပြီးတော့အိမ်ဝယ်တယ်နောက်ပြီးတော့ယင်အလုပ်ကထွက်လိုက်ရတယ်ပြုတ်သွားတယ်အဲ့လိုမျိုးဖြစ်တဲ့အခါကြချင်းလန်ဒါကကိုယ့်ချင်းကားလိုက်တဲ့ ngwe မာသူတို့မအဆုံးရှုံးမှုဖြစ်နိုင်ပါတယ်အဲ့ဒါအเจ้าမလို့သူတို့က ngwe မချီးခင်မအိမ်ဝယ်တဲ့သူရဲ့ employment history ကိုကြည့်ချင်းဖြစ်ပါတယ်အဲ့တော့တော်တော်များများကမှားရင်းနေတာကလန်ဒါကသူတို့ W2 နဲ့အလုပ်လုပ်တယ်ဆိုရင် W2 နဲ့နှစ်နှစ်ကြာအောင်ကြည့်တယ် ဒါမှမဟုတ်လို့ရှိရင်1099နဲ့ self employed လို့တည်ဆိုရင်လေအဲ့1099နဲ့ပဲနှစ်နှစ်ကြအောင်ကြီးရယ်ဆိုပြီးတော်တော်များများအထင်ကြပါတယ်တကယ်က lender ကကြည့်တာကလူတယောက် continuously အလုပ်လုပ်သလားမလုပ်ဘူးလားဆိုတာကိုကြည့်ခြင်းဖြစ်ပါတယ်အဲ့ဒါအเจ้าမလို့တကယ်လို့ကိုကအရင်က full time အလုပ်လုပ်လူ W2 နဲ့တနစ်ရှိခဲ့တယ်ဒါပေမဲ့အခုဒီဒုတိယနှစ်မှာတော့အเจ้าအမျိုးမျိုးကြောင်ကိုက self employed လောက်လိုက်တဲ့1099နဲ့ income ရတယ်ဆိုရင်လေ အဲ့ဒီနှစ်နှစ်စလုံးရဲ့ income history ကို employment history ကိုပြပြီးတော့အင်ဝင်တဲ့အခါမှာအသုံးပြုလို့ရပါတယ်။ဒုတိယအချက်ငွေချေးတဲ့ lenders တွေကြည့်တာအက DTI လို့ခေါ်တဲ့ debt to income ratio ပါ။အဲ့လာကဘာကိုပြောတာလဲဆိုတော့လူတစ်ယောက်တစ်လအတွင်းမှာရှိတဲ့ကုန်ကျစရိတ်တွေအလုံးကိုသူ့ရဲ့ gross income နဲ့စားပြီးတော့ရလာတဲ့ percentage ကိုကြည့်တာဖြစ်ပါတယ်။တကယ်လို့လူတစ်ယောက်ကတစ်လမှာသူ့ရဲ့ expense တွေအကုန်လုံးကား insurance တွေ the health care နဲ့ပတ်သက်ပြီးပေးတာ၄နောက် credit card debt ဒ de pay ီ payment တွေအကုန်လုံးကဒေါ်လာ၂000ရှိတယ်ဆိုပါဆိုဒါဆိုရင်သူရဲ့ gross income ကဒေ h, so in, ango, ane, income, ါ h, so in, ်လ e ာ၆000ရှိတယ်ဆိုရင်အဲ့ဒီ၂000ကိုចန်တဲ့သူရဲ့ income ဒေါ်လာ၆000နဲ့စားပြီးတော့ရတဲ့33% ratio ကို DTI ratio လို့ခေါ်ပါတယ်အဲ့တော့ကိုက conventional loan ကိုချေးတာဆိုလို့ရှိရင် DTI ratio က40%အထက်သူတို့ကအာသတ်မှတ်ထားပါတယ်အဲ့တော့ကို she dti ratio က40%ကျ so in, au, 40ော်တယ်ဆိုရင်သူတို့ကငွေမချေးပါဘူးဒါပေမဲ့ကိုယ့်ရဲ့ dti ratio က40%တူမဟုတ်သူတစ်ထပ်ပိုပြီးနည်းတယ်ဆိုလို့ရှိရင်တော့အဲ့ဒီလူက conventional loan မှာ qualify ဖြစ်ပါတယ်နောက်ပြီး government back loan lo so တ no, ွေဖြစ်တဲ့ fha loan လို့မျိုးယူမဲ့ဆိုရင်တော့ dti ratio ကို50%အထိတက်မှတ်ထားပါတယ် နောက်တစ်ချက်ကကြာတော့အင်ဝဲတဲ့သူရဲ့ liquid assets ပါတကယ်လို့ conventional loans ကိုအသုံးပြုပြီးတော့အင်ဝဲမှာဆိုရင်အင်ဝဲတဲ့သူကဒီအိမ်တန်မိုးရဲ့5%ကနေ20%အထိ down payment ပေးလို့ရပါတယ်အဲ့တော့တကယ်လို့ဒါအိမ်တန်မိုးကနှစ်သိန်းဝန်းကျင်ရှိတယ်ဆိုရင်သူက5% down ပေးတဲ့သူကသူ့လက်ထဲမှာ saving account ထဲမှာဒေါ်လာတထောင်အနည်းဆုံးရှိရမှာဖြစ်ပါတယ် တကယ်လို့ तू က10% down payment ပေးမယ်ဆိုရင်တော့သူ့ရဲ့ bank account ထဲမှာဒေါ်လာ2,800မှာပါ။နောက်ထပ်ကုန် जा စေးတခု하자တော့ဒီ closing cost ပါ။ Closing cost မှာဘာတွေပါသလဲဆိုတော့ home owner insurance, title insurance, နောက်ပြီးတော့ property tax နဲ့တခြား closing လုပ်တဲ့အခါမှာရှိတဲ့ကုန် जा စေးတွေအတွတ်ကိုအဲ့ဒီမှာပေးရတာဖြစ်ပါတယ်။အများသောအဖြစ်တော့ဒီ ก็บางภายนี่มาชี้ให้ငွေประมาณนะရဲ့อ่า2 to 5% पे ရတာဖြစ်ပါတယ်အဲ့တော့သွားๆဥပမာเนี่ยပြင်ကြည့်မယ်ဆိုရင်အဲ့ဒီดอลลาร์2300အိမ်ကိုဝယ်တဲ့သူက5% down payment पे တယ်အဲ့တော့ดอลลาร์1000နောက်ပြီးသူချี้ရဲ့ငွေကดอลลาร์2300 900အဲ့ဒီတဲ့အမှ Closing cost က3%ဆိုလို့ရှိရင်သူလက်ထဲมาနောက်ထပ်ดอลลาร์6800 800มาဖြစ်ပါတယ်အဲ့တော့ ဒီဥပမာမှာဆိုရင်နှသိန်းတန်အိမ်ဝယ်တဲ့သူရဲ့လက်ထဲမှာဒေါ်လာ15,000ရှိပို့လိုအပ်ပါတယ်။အိမ်ဝယ်တဲ့သူရဲ့ credit score ကလည်းဘဏ်ကနေ mortgage loan ကိုချေးတဲ့အခါမှာရေးပါရဲအခွင့်အလမ်းကနေပုံဝင်ပါတယ်။အဲ့လားကြောင်းမလို့ကိုယ်ကအိမ်ဝယ်မယ်လို့စဉ်းစားထားတဲ့အခါမှာကြိုပြီးတော့ကိုယ့်ရဲ့ credit score ကိုကောင်းအောင်လို့ improve ဖြစ်အောင်လို့ပြင်ဆင်သင့်ပါတယ်။ အဲ့တော့ကိုကိုဆက်တင်ချရဲ့ Landers ကကိုယ့်ရဲ့ credit score ကိုကြည့်တဲ့အခါမှာပထမဆုံး payment history ကိုကြည့်ပါတယ်။ကို့မှာဒီလို late payment တွေရှိသလားဒါမှမဟုတ်မဟုတ်မပေးနိုင်လို့ loan တွေ default ဖြစ်သွားတာမျိုးအရင်ဆုံးကရှိခဲ့သလားနောက်ပြီး bankruptcy လုပ်ထားတာမျိုးရှိလားဆိုတာမျိုးကိုကြည့်တာပါ။ကိုက bankruptcy အရင်ဆုံးကလုတ်ဖူးတယ်ဆိုလို့ရှိရင်တော့အနည်းဆုံး6နှစ်ဆောင်ပြီးတော့မှကိုယ့်ရဲ့ record မှာအဲ့ဒီ bankruptcy က clear ဖြစ်သွားမှဖြစ်ပါတယ်။ဒုတိယအချက်ကကြတော့ ကိုငွေဘလောက်များအကြွေးတင်နေလဲဆိုတာပါတချို့ကလည်း credit card တွေရှိတော့ကိုသုံးလို့ရတယ်ဆိုပြီးတော့အများကြီးသုံးထားတာမျိုးတွေရှိပါသေးတယ်။အဲ့တော့အဓိကကြည့်ရမှာကကိုကို credit card များများရှိတာကအဆင်ပြေတယ်။ဒါပေမဲ့ကိုက credit card များများရှိပေမဲ့တကယ်တမ်းအဲ့ဒီ credit card အကြွေးကြတော့နည်းနည်းလေးပဲရှိဖို့လိုပါတယ်။အဲ့တော့ကို့မှာဒေါ်လာ300ဘူး credit line ရှိပြီးတော့ကိုသုံးတဲ့ငွေကဒေါ်လာ100ဘူးပဲဆိုလို့ရှိရင်အရင်ကောင်းပါတယ်။ဒါပေမဲ့ဒေါ်လာ300 credit card line မှာ ကိ like ုကဒေါ်လာ9000 1000လောက်အထိတုံးထားရဆိုရင်တော့အရင်းအကောင်းတယ်လို့ပြောလို့မရပါဘူးနောက်တစ်ခုကကြတော့ land of, of the US, the credit history ပါအခုမှ US ကိုရောက်လာပြီး credit ကိုစပြီးအာဖွင့်နေသူဆိုလို့ရှိရင်သူ့ရဲ့ credit history က land ကအရန်ဟိုတိုးနေပါလိမ့်မယ်ဒါပေမဲ့ကိုက US မှာနေလာကြာပြီး credit line ကိုလည်းဖွင့်ထားတာလွန်ခဲ့တဲ့အာ650နှစ်ကဖွင့်ထားတာမျိုးဆိုရင်တော့ကိုယ့်ရဲ့ credit land ကတော်တော်လေးအာကောင်းတယ်လို့ပြောလို့ရပါတယ် နောက်တစ်ခုအကြတော့ဒီ credit အမျိုးအစားပါဘလို့အကြွေးတွေကိုကယူခဲ့ပူတလေ student loan လား car payment လားဒါမှမဟုတ်ရေ credit card တွေကရှိတယ်ဒီ credit card debt လားဆိုတာကိုတူအကြည့်တာပါနောက်ဆုံးတစ်ချက်ကကြတော့ဒီကို credit card အစ်တစ်ကိုမကြသေးခင်ကဖွင့်ထားတာမျိုးရှိလားမကြသေးခင်ကကားတွေဝယ်ထားလားဒါမှမဟုတ်ရေတခြား loan အမျိုးအစားတွေကိုယူထားတာမျိုးရှိတလားဆိုတာကိုဘဏ်ကကြည့်တာဖြစ်ပါတယ်အဲ့တော့ ကိုကအင်ဝယ်မယ်လို့စဉ်းစားထားရတဲ့ဆိုရင်ဒီအချက်တွေကိုပြန်ပြီးတော့လေးလာပြီးတော့ဘယ်လိုမျိုးကိုယ့်ရဲ့ credit ကို credit score ကို improve လုပ်အောင်မလဲဆိုတာကိုစဉ်းစားရမှာဖြစ်ပါတယ်။အဲ့တော့အင်ဝယ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ income ပုံကို multi ပြီးတော့ lenders ကကိုယ့်ကိုပတ်စံဘလောက်ချီးမလဲဆိုတာကိုဆုံးဖြတ်တာဖြစ်ပါတယ်။ဒါပေမဲ့ကိုယ့်ရဲ့ credit score ကကြတော့ကိုယ့်ရဲ့ဒီအင်ဝယ်တဲ့အခါမှာ interest rate ကိုသူသူကဆုံးဖြတ်တာပါ။ပုံမှန်အဖြစ်တော့ အာ credit score 620အထက်မှရှိရဆိုလို့ရှိရင် FHA loan ပဲဖြစ်ဖြစ် conventional loan မျိုးလဲရရှိနိုင်ပါတယ်။ဒါပေမဲ့ကိုယ့်ရဲ့ credit score က680နဲ့အထက်ဆိုရင်တော့ conventional loan ယူတာကကိုယ့်အတွက်ပိုပြီးတော့အသာကျဲရှိပါလိမ့်မယ်။ဘာလို့လဲဆိုတော့ FHA loan ကိုယူမယ်ဆိုလို့ရှိရင် FHA loan ကဒီ mortgage insurance ကိုပိုပြီးပေးရတဲ့အပြင်နောက်ပြီးအာသူက mortgage insurance ကလည်း loan တတ်တန်းတစ်ဆောင်လုံးမှာ ပေးရပါတယ်နောက်ပြီး mortgage funding fee ဆိုပြီးတော့လည်း additional expand တခုထပ်ပြီးရှိပါတယ်အဲ့တော့တကယ်လို့ဒါကိုက credit score က so ောင်းနေဆိုလို့ရှိရင်ဒီ conventional loan ကိုမှ5%လောက် down pay ပ e uh, ြီးတော့အိမ်ဝယ်တာမျိုးอ่ะပို့ပြီးတော့ကိုယ့်အတွက်ရေးရှိမှာအကျိုးရှိနိုင်ပါတယ်အရှိမပြောထားတယ်ကိုယ့်ရဲ့ down payment အတွက်ငွေလဲရှိပြီး closing cost အတွက်ငွေလဲရှိပြီး credit score ကလည်း improve ဖြစ်သွားပြီးဆိုလို့ရှိရင် နောက်တစ်ချက်အနေနဲ့ကကိုကဒီ mortgage lender ကိုရှာအာမှာဖြစ်ပါတယ်အဲ့တော့ mortgage lender က e e e ိ go, ma, e ုရှာပြီးတော့ကိုယ့်ရဲ့ loan ကို apply လုပ်လောက်အောင်မှာပါအဲ့တော့ကိုယ့်ရဲ့ဒီ information form တီပြီးတော့ဒီ lender က pre approver ဆိုတာကိုတရက်နှစ်ရက်အတွင်းမှာကိုရှောက်ပြီးစာပိုင်းတွင်းမှာထုတ်ပေးပါတယ်အဲ့ဒီအဆင့်ပြီးသွားပြီးကိုလက်ထဲမှာ pre approver ရပြီဆိုလို့ရှိရင်နောက်တစ်ဆင့်အနေနဲ့က real estate agent ကိုရှာအာမှာဖြစ်ပါတယ်အဲ့တော့ real estate agent ကိုရှာတဲ့အခါမှာလေကိုကို တတိချာချာရှင်းပြပေးနိုင်မဲ့သူပြီးရင်အာဒီ process အင်ဝင်တဲ့ process နဲ့ပတ်သက်ပြီးကြွန့်ကျင်တဲ့သူမျိုးနဲ့အလုံးလောက်တာကကို့အတွက်ပူပြီးတော့အကျိုးရှိပါတယ်အဲ့တော့ကိုကအင်ကိုကိုကိုယ်တိုင်း online ကနေမှ zero reactor နောက်ပြီး redfin အစရှိတဲ့ website တွေကနေကိုကြိုက်တဲ့အင်ကိုကို log in တဲ့နေရာမျိုးမှာချုပ်ပြီးခြစ်ထားတာမျိုးကကောင်းတယ်ကိုချုပ်ပြီးခြစ်ထားလို့ရတယ်လို့မျိုးကိုက reactor ရထားတဲ့အခါမှာဒီ reactor ကိုကို log in တဲ့ requirements တွေ အစ်ခံတုံးခံအိသာရချိုးကန်ဘနကန်အိမ်မကိုတော့ပါတလားအစရှိတဲ့ requirements တွေကိုပေးပြီးတော့ဘယ်နေရာမှာဈေးဘလောက်နဲ့ကိုလိုချင်ပါတယ်ဆိုပြီးပြောလိုက်လို့ရှိရင်လေဒီ experience ရှိတဲ့ဒီ reactor ကကိုကိုအင်ရှာပေးမှာဖြစ်ပါတယ်အဲ့တော့တကယ်လို့ကိုယ်ကြိုက်တဲ့အင်ကိုလေတွားကြည့်ပြီးသွားပြီး reactor ကလည်းကိုကိုဒီ အိမ်လေးလိုက်ပြပြီးသွားပြီဆိုလို့ရှိရင်ကိုကြိုက်တဲ့အိမ်ကိုလေတွေ့တဲ့အခါမှာကိုမှရှိပြီးသား pre approval နဲ့ဒီကိုကြိုက်တဲ့အိမ်ကို offer လုပ်လို့ရပါတယ်။ကုလိုချင်တဲ့အိမ်ကို offer လုပ်ပြီးသွားတဲ့အခါမှာ seller ဘက်ကကိုရဲ့ offer ကိုလက်ခံလားလက်မခံလားဆိုတာစောင့်ကြည့်ပြီးတော့မှနောက်တစ်ဆင့်ကိုဆက်သွားမှဖြစ်ပါတယ်။အဲ့တော့တကယ်လို့များကိုကအိမ်ဝင်မဲလို့送ပြထားတယ်ဆိုလို့ရှိရင်ကျမအရှိမရှင်းပြထားတဲ့အချက်ဒီအတိုင်း ချူတင်ပြင်ဆင်မဲ့ free approval letter ကိုရယူပြီးလို့ရှိရင် real estate agent နဲ့အာချိတ်ဆက်ပြီးတော့အင်္ဂိုရှာရမှာဖြစ်ပါတယ်။အဲ့ဒီမှာကိုက buyer တယောက်အနေနဲ့ကို့ကိုအင်ရှားပေးတဲ့ပွဲစားကိုပွဲကလုံးဝပေးစရာမလိုပါဘူး။ US မှာကအင်ကိုရောင်းတဲ့သူဘက်ကသာပွဲစားအတွက်ကိုပွဲကပေးပေးရတာဖြစ်ပါတယ်။ဝယ်တဲ့သူအနေနဲ့ပွဲစားအပေါ်မှာဘာကုံကြေးစေးမှပေးစရာမလိုပါဘူး။ star house us မှာအင်ဝယ်မလို့ရှိရင်အစစ်အစစ်တိတိနဲ့အချက်ကလေးတွေကိုအလုံးပူးသသရအောင်လို့ရှင်းပြပေးထားတာဖြစ်ပါတယ်။ကျမက Washington State မှာနေထိုင်တဲ့ real estate broker တစ်ယောက်ပါ။ဒါပေမဲ့ကျမက US မှာရှိတဲ့မြန်မာ community ကမိတ်ဆွေတွေကိုအင်ဝယ်တဲ့ကိစ္စနဲ့အကူအညီလိုတဲ့ဆိုရင် lender ရှာပေးတာ realtor ကိုကိုနေတဲ့ state မှာရှိတဲ့ realtor ကိုရှာပေးတာမျိုးတွေကူညီပေးနိုင်တဲ့အတွက် primary resident ကိုဝယ်နေတာပဲဖြစ်ဖြစ် investment property ကိုဝယ်နေတာပဲဖြစ်ဖြစ်ကျမနဲ့စက်တွေလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုခြံတွင်တွေ့မယ်